Good morning. How long are they talking while loving you? How much? Ayan ba kaya ni na di ko yah? Di ako magbukod yah. Mayroon yah. Hindi ako tara kana ko yah. Tungawa diya ato yah. Hindi ako sa isang buhay. Lebu diya yah. Tara ako. Kung alam mo ho at yah. Sa dili alam lang nga yah. Now, tangan aku dah lebih hari pun belum beri. Tapi kalau makanan ni lah nanti aku yang kuhalu waktu itu. Tahu, berikan tak ramah, lama ulir jauh tu lah. Tapi ada lagi dapat no no di rumah thana, ini ada kecil dua. Mereka tu je, di le, tapi rumah aku dia tu, di dia hobi apa? Tapi lama ulir jauh je. Kau ni sebab tangan aku, makau kau ni je kecil tu. นิจจาระเดียร์ยาวแล้วนี่จะไปยังบ่ไม่รู้ตาเราสั่งให้ยอมบุกุลิเช่นแต่เราดีเท่ามากเลยคุณรู้ว่ามุขเรื่องของตัวเรื่องตั้งแต่นั้นสักข้าราชการไม่บริโภคที่เราบริโภคเนี่ยส่วนใหญ่คนมุ่งเยี่ยงอากูว่าสุบริมังกรเยอะบางส่วนบริมอายุมากมายเนี่ยส่วนใหญ่สักการะช่วยยังด้วยมากอง แต่ไอ้บาลีเราตอนนั้นเราดูมาที่รุ่นเราเรื่องสูงอยู่ว่าพ่อเราดูเยอะมากเนาะเยอะมากจ้าพ่อท่านเนี่ยก็เยอะละบาลีเราเราเขียนว่าเราก็ติดกับที่เราลูกคนตอนเมื่อกี้พูดแล้วว่าลาอันนาฬิกาบิดาเยาว์เราสักดูดัลลาว่าลามูดัสลาวิฟาดเลยแต่ไม่กระเพาะเราคุณเราพยายามอยู่ยามารู้กับว่าอู้ลูดูแต่ไม่กูเรียบมีมัชโชเมียเยอะเลยสักการะเพื่อเด้อแต่ก็ ที่สถานีว่าพยายามรู้เนี่ยกว่าอู้รู้เนี่ยที่สถานีเยอะเลยพวกอื่นนั่นก็ได้ใส่ไม่รู้ว่าไม่รู้ปัญหาอะไรอยู่ยาอะไรเนี่ยสบายดีรู้ข้อมันรู้ว่ากูจริงเนี่ยบ้านเก่ากูอ่ะดันเนี่ยสบายกูรู้ว่าแค่ไหนเดี๋ยวผมว่าเนี่ยจะดีรู้ไม่สบายหรอกว่าเนี่ยสบายเยอะสุนีจะพิจารณาหูปาลีว่าละหูก็ชุดเรื่องเยอะเยอะมาส่วน แต่พยายามไม่เอาเรื่องเสียบ่ปลิวแต่ก็ยังดีว่าพวกเนี่ยเนี่ยสบายตัดแต่สารละลูกว่าดีลูกพ่อตัวเรื่องสูงเลยรูปบางภาษาในรูปบางมือยาภาษาในรูปนี้เราภาษาในที่เดี๋ยวจะไม่ยุ่งเนี่ยเขาอย่างผู้ดีกว่าเอ้เขาอย่างผู้ดีที่จะดีกว่าเขาอย่างผู้ดีเชื่อดีกว่าเขาอย่างผู้ดีเชื่อเจ้าแล้วเชื่อเจ้าที่จะเล่าดีกว่าถ้าบ่อยรูปว่าอาตมาจะภาษาไหนเอี้ย เขาอย่างนี้มาเอาดีมาดีลูกว่าสวยดีมีเดี๋ยวพูดเอาไว้ดาวดีสาวดีสาวดีใครรู้เยอะเหรอดีฐานะมาโรไม่ใช่ใครรักจริงๆรู้อัดเช็คกูใจเย็นๆนี่ตัวจริงๆมันตัวจริงนี่ว่ากันว่าสวยสวยก็สวยเนี่ยเนี่ยสวยขนาดนี้มันอยู่ได้ มาไหมครับถ้าไม่ใช่มาไหมครับถ้าเป็นรู้ว่าเนื้อลมเดียร์รู้ว่าตรงนั้นเนื้อว่าเนื้อลมเดียร์อะไรกันจ้ะอาชีพงานที่เด็กขานาเรื่องภาวะเดียร์ยังรู้เรื่องภาวะเดียร์มูน่าสุดเรื่องสิ่งภาวะเดียร์ภาวะเดียร์สุดอ่ะเป็นกูรู้ตรงนั้นว่าปกติเราบิลลุ่มพันธุ์ที่เดียร์มาห้องเดียร์นักวิชาเป็นกูมาไหมครับ ที่เราเป็นกูเป็นกูได้ยังไงเที่ยวเลยครับเป็นกูว่าปรมาสภาวะเดียวที่รู้เรื่องดูมาปาร์เรสภาวะเดียวแต่ที่เป็นกูเป็นกูได้ดีมาตัวดีดีอะไรแบบเป็นกูสภาวะเดียวที่รู้เรื่องดูทางดีดูมาปาร์เรสดีนะดีบ้างเรียกทับดังป้าสนาดีเหรอดังมานาดีเลยมานาขานาดีอะไรเนี่ย มันเอาดีเลยที่มีอะไรขานาอาศัยเสียใจดีขานาอย่างมันมันได้ดีมั้ยขานาเราอ่ะสบายดีเนาะขานาเราซึ่งจะไม่สุขวันนี้ขานาเยี่ยมดีสุดเลยใช่ไหมใช่ไหมว่าที่ยืนยันดีมั้วไม่ว่าสุขวันนี้ยืนยันดีมั้วไม่ว่าสุขวันนี้ยืนยันดีมั้วต้องยืนยันต้องยืนดีอาศัยดีขานาอาศัยดีอะไรลูกดีวิปัสสนาลูกเทวุลพิชภพอะไรขานาบาสิ
နာမသာရူပသာဣဒ္ဓိကိသတို့ညှိုးနေတဲ့အတွက်ဣဒ္ဓတိခန္ဓာကိုယ်မှာနာမသာသိသောသည်ရောရူပသာဖောက်ပြန်တဲ့သဘောရောသစ္စာတော်ဟုတ်တဲ့အတိုင်းအတိရှိဆရာမှန်ပါရဲ့ခန္ဓာမှာဟုတ်တိုင်းအမှန်တိုင်းပြည့်မယ်ဆိုရင်သိမှုနဲ့ဖောက်ပြန်မှုနှစ်မျိုးရှိတယ်တဲ့ဒါသာသနာဘယ်ပါဘယ်နည်းပြန်လဲနဲ့ဘယ်ခန္ဓာမှာသွားကြည့်ဒါပဲလို့မှန်ပါရဲ့ဒီကြည့်တာဒါပဲကိုဒါတွေအရှိပါဘယ်လိုလုပ်လို့ကြည့်တာလဲလို့ကြည့်ရသဘာဝတရားဟုတ်လားမှန်ပါရဲ့ဘာကြောင့်လဲဆိုသူရဲ့သဘာဝလက္ခဏာကိုကြည့်ပါတဲ့ဟောက်ပြန်တဲ့သဘောသိတတ်တဲ့သဘောဒါသဘာဝလက္ခဏာသဘာဝလက္ခဏာဆိုတာဒီလက္ခဏာတွေကိုဘယ်လိုမှပြုလုပ်ဖန်တီးပြတာမဟုတ်ဘူးတွေ့ဘူးမှန်ပါရဲ့သူခန္ဓာကိုယ်ထဲမှာဖောက်ပြန်တဲ့သဘောကိုတွေ့ရင်သူ့သဘာဝလက္ခဏာတွေ့လို့ဟုတ်လားမှန်ပါရဲ့ဘာလို့လဲဆိုဖောက်ပြန်တာပူပူလာလာပုဂ္ဂိုလ်သတ္တဝါလုံးဆောင်ရင်မဟုတ်တဲ့ပြည့်တဲ့ပုဂ္ဂိုလ်ကလည်းဒါကဘာဘာညာညာဆိုဘဝထန်ပြီးတော့ပြည့်လို့မရတဲ့ကိစ္စသူ့နှစ်ခုဟုတ်လားဟုတ်ပါပါဖောက်ပြန်တယ်လို့မြတ်စွာဘုရားအဲ့ဒီဖောက်ပြန်တဲ့သဘောဟာပွားတဲ့မင်းတို့သိခြင်းမင်းတို့ဘာသာနဲ့ပြည့်ပြီးသိတင်တာပြီးရုပ်ပတိအေးနဲ့မင်းတို့မဖြစ်ဘူးလားလေဘောခန္ဓာအောင်မရှိဘူးလားရှိတယ်အဲ့ဒါရုပ်ပတိဘောဖောက်ပြန်လားဘောခရလေးရှင်းပေးတယ်နော်မြတ်စွာဘုရားသိရကိုယ်ကသိအောင်ပြီးပဲဟုတ်လားအုံနေတာပြီးဟုတ်ပတိပူနေတွေ့လည်းပဲဒါဖောက်ပြန်တယ်လို့ပဲသိလိုက်ဒီခန္ဓာကိုယ်ရဲ့ဖောက်ပြန်တယ်လို့ဆိုတော့တော့ငြိမ်သက်မှုတည်တတ်မှုခိုင်မာမှုမရှိတဲ့သဘာဝကိုသူကဘယ်လူရဲ့ဟိုလမ်းညွှန်ချက်မှမရှိဘဲနဲ့ဘယ်လူရဲ့အမိကိုနာခံပြီးတော့မှမဟုတ်တဲ့သူ့ရဲ့ပင်ကိုလက္ခဏာကိုပြလိုက်ဟာခန္ဓာပရမတ်ဆိုတော့ဘလို့အမိမနားထောင်တာမဟုတ်ဘူးနော်ဟုတ်ပါဘူးဒါကပြတာလေရူပန်ကြီးမငြိမ်မသက်ပြောင်းလဲနေတဲ့ဒီခန္ဓာပုံဟောင်းကိုသူ့အမှန်လိုက်ပြတယ်မင်းတို့ခင်နဲ့တင်ကြမှုခိုင်ပါဘူးမရှိဘူးနော်ဒီခန္ဓာကိုယ်ဟောဟောတူကြွားနေစိတ်နဲ့ပူနေအေးနဲ့ထုံနဲ့ပြင်းနေနဲ့ရောပတိတိရူပန်ဖြစ်နေတဲ့ခန္ဓာလို့သူကဘလို့မှကြောက်လို့ဘလို့အမိပေးတာဟောမှာလောက်လို့ဖြစ်လောက်တာမဟုတ်ဘူးသူ့ရဲ့ပင်ကိုယ်သဘာဝကဒါလို့ခန္ဓာပြောနေတာဟုတ်လက္ခဏာနဲ့ဗျာမှန်ပါဗျာဒါဒီလက္ခဏာကိုသဘာဝလက္ခဏာလို့ခေါ်တယ်သူ့ပင်ကိုယ်ကရှိပေါ့မှန်ပါဗျာသစ္စာပိုင်းကြတော့သူကမပြောဘူးသဘာဝသစ္စာဟောလာလာမှန်ပါဗျာဒါကိုသဘာဝဆိုရင်ခန္ဓာရဲ့ပင်အရှိဒီအဲသဘာဝလက္ခဏာဖြစ်လို့ ਪਰ မတ်ဖြစ်လို့သစ္စာထိုက်တဲ့တရားလည်းဖြစ်တဲ့အတွက်သဘာဝသစ္စာဟုတ်ပါဘူးသစ္စာထိုက်တယ်ဆိုရင် तू ပြောင်းလဲမှုမရှိဘူးမှားတိုင်းမှန်ပါဗျာအဲ့ဒါခန္ဓာကိုယ်ရဲ့ဘယ်လိုမှလုံးပြန်ဖန်ပြီးမယူရတဲ့သူ့ပင်ကိုလက္ခဏာမှန်ပါဗျာအဲ့ဒီသဘာဝလက္ခဏာကိုရှုတဲ့ကြည့်တဲ့ဉာဏ်ကြီးယထာဘုဒ္ဓဆိုတာခန္ဓာရှိကိုသံမောပညာရှိတဲ့တိုင်သိပေါက်ပြန်နေတယ်ရှုခဲ့ဟုတ်ပါဗျာဒါကြောင့်ခန္ဓာကိုယ်ကပေါက်ပြန်နေတယ်ဆိုတာကိုလုံးပြန်ရှုတာလားသဘာဝကိုသိတာလားဒီမှာလည်းသူကလုတ်တယ်ဆိုတော့သဘာဝဆိုတာသဘာဝဒီမိသူတော်ပုဂ္ဂိုလ်သတ္တဝါလုတ်ထောက်တာလားသူ့ရဲ့ပင်ကိုလားဒီပဒနာရှိတယ်ဆိုတဲ့ဥဒ္ဒါရဲ့ဘေးကသူ့သူကပုဂ္ဂိုလ်သတ္တဝါဖန်တီးတဲ့သိရတာကင်းတဲ့သဘောကိုပြဟုတ်လားသူ့ရဲ့သဘာဝကိုယ်ရေကသိရတာဆိုရင်အညစ်အကြေးကိုဖန်တီးနေတာမဟုတ်တဲ့အတွက်အညစ်အကြေးလွတ်မှန်ပါတယ်အဲ့တော့သူ့ကိုသိတဲ့နေရာပါလဲပဲပမာကံကံပြီးဟိုးနေဒီနေဆိုပြီးတော့ဒီဘက်ကိုလိုက်တယ်ဟိုဘက်ကိုလိုက်တယ်ဘယ်လိုက်တယ်အပြင်းမျိုးနဲ့သိလို့မရသိရင်လည်းမမှန်ဘူးဘယ်မလိုက်တယ်အပြင်းမျိုးနဲ့အေးဒီခေါ်ပိတ်ဖို့ဥပေါင်းအတင်အမှုပကမှာဘက်ကိုအဖုံးကိုမလိုက်ဖက်နဲ့မဇ္ဈိမပရိပဒအလယ်လိုင်းရောဖြောင်းမြုပ်ပြီးဟိုဘက်ကျတော့မကြည့်နဲ့ဘက်လိုက်နဲ့မှန်မှန်နဲ့သိလို့ဆုံးလို့ရမှန်ပါဗျာငါတို့ကခန္ဓာကိုယ်ကငါသဘာဝတော့မကောင်းဘူးဒါကြောင့်မဲကောက်ကိုပြင်ပြီးတော့ပြင်လိုက်ပါဆိုရဲဘက်ကိုလိုက်ပြီးတော့သိရင်ဒါလည်းမပေါ့ဘူးတို့ဒီခန္ဓာလေသူ့သဘာဝလားကြောက်ဝပြောင်းသွားပြီးတော့ဒီလိုသိပါလို့လောက်ဆောင်ွယ်ရောရှိလားမရှိပါဘူးဗျာမရှိပါဘူးဝိပဿနာလို့ကသိသိကြားကြည့်လေသိလေလေဖြောက်လေလေရိုးလေလေမှန်လေလေဟုတ်လားဒါတော့ဒီပြန်နိဗ္ဗာန်ရတယ်ဆိုတာဘာသာလို့လဲဖြောက်မှမှန်ကန်ပြီးတော့သူ့ဟာဒီနေ့ဒီပေါ်ရကြတာရှိတယ်မှန်ပါဗျာဒါတော့သူတရားအထုတ်တဲ့ပုဂ္ဂိုလ်တော့တချို့ပုဂ္ဂိုလ်တွေပြောပါတယ်တရားအထုတ်ခြင်းဒီနိဗ္ဗာန်ရဖို့လို့ဆိုတဲ့ပုဂ္ဂိုလ်ကတရားအားထုတ်တဲ့ယောဂီဆိုတာမှားတယ်။ဟုတ်။ဘာယုတ်ပြေဆိုသူကတော်တော်ယူကြတော်တော်ခက်တာလေ။နိဗ္ဗာန်ရရင်မအားထုတ်တဲ့စားကြီး။မဟုတ်ဘူး။ဝိပဿနာရှိတာကနိဗ္ဗာန်လို့ပြောလို့လုံးဝဖယ်ထားပြီးခန္ဓာရှိကိုသိလို့ရ။အမှန်တိုင်း။သူကပို့သွားကြီးကိုယ်တော်လုံးလို့ရတာပေါ့။မရပါဘူး။မှားလိုက်တဲ့စိတ်သာ
没有我不留下，没有不留下我还没有留下，没有不把这个留下，这个这个留下要来了。这家人来说也差不多这样的这个这样的也差不多这样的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 这样我老了不要管的盘地界嘛娃娃地带对出来你呢不要不是说了不着。嗯。然后出来你呀然后无价的那么出来我的娃娃家里讨厌的我阿妈呗。为什么的我阿妈呗。那么如果我的肉蛋你就在做不过巴黎的我哎呀。那弟弟没想给谁不过在做毛乌家在来后边路你如果是你要变坏。啊不然不如找我一把的。好吧。来生在一座他找了奶奶的来生在一座。哼把路哼着嘞。啊不然这样的时候阿姑都给你带去家。那你看到我跑给你的我拿阿妈不然你在这怎么拿阿后悔路。你遇到不然那个你没在行吗把这些他们把这些对。哎呀你也多爱。啊你也多爱你也得见你啊不然不然。哼了他们。这个那么没吃饭呢你也不要多少个阿姑就给你拿个多少阿姑也比你看到给你拿个多少但是给你拿个屁的就是给你拿屁的没嘛的有家里不过一般都高估去那边屁的屁的都应该开那个但就是老家的骂你的骂你对了对呀阿叔多么黑说不要叫叫有的看到我把西瓜泡边的泡边的泡边把地的这么地的可以怎么去的我说我说你而这里的情也可以怎么去的情阿姨怎么去的情好吧好吧好吧这里的情不这里别无别的人别无别的不然把我说不如说你比如乐不比如阿姨也没够叫的我这把你没叫过的不过啊别的人别无别的别的人别说看到我细的人我说细的人自己多的对都我的啊别的人我说别的这里的人这一点是在我说这一点对对这么变样的给他们如果带点的比较多了压了我这块就是这一点怎么这样这是白天的时候就是这样的但是他们杀了一句这块就是这些说这块就是说看了看了教育什么地方是吧看了如果这样工作这些年这块就是变的但是如果累了累进了哦这块就是完了哎路比较了阿妈的无法的路啊先出来看来也中国是有啥比较他跑遍那个什么阿妈呗看他妈去。那个在什么来阿后呗看他妈去的。其实我的也得去的别人把不顾他多说的老家表的我说的毛把不顾不是什么心里面呀那个有几多哎呀他就呀。把没把不顾不顾。哎比如亚的意思现在就是亚的意思然后我接着我把他自己留阿飞的阿飞。但是为什么呢阿路吗该要问的谁的把他们自己的主张你的病呀妈妈呀那么路吧哎你拉下把他们都打来的妈妈呀这是我阿伯人家不行的阿伯人家不行的阿伯人家背后咋的啊那件棉袋也背着跑边的跑边的跑边的把他们都立在地上就立在那边过桥过地就立在那边妈妈呀这是不是说在抓住这个阿妈呀阿伯在抓住这个我不来妈妈呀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 妈妈怎么着在上的吧这里没留过上你的不住的啊站着说把呀为了你那个给他的过瘾的住住的。好了那就说人家过瘾啊我的妈我跟我进来为了人家过瘾啊你就说要你过瘾要你啥啊我偏咋的那住哎你懂吗偏咋的那住吗怎么着在上哪嘛住的没留过上的不住的比较老我没了这里面我就说方便的方便的。是吧对我背着个背后过完成过给他过穿着喏还有看来我旁边的时候忙了什么呢旁边的时候阿妈说本来的我帮你你看他们就是我眼睛的开马的弟弟的阿大的那下毒啊那个那就是我背着嘛背着他背着我拿没人往过啊所以说过过过用这个去
အဲ့လိုရှိတဲ့ဥစ္စာအမြဲပေါ်လေငါချသာအောင်အဲနောက်ပြီးတော့ခိုင်မာတဲ့သဘောရှိဖြစ်အောင်ဆိုလို့ရတာပဲရတာသာသူတို့အဲ့ဒါကိုလုပ်ခြင်းလေလုပ်နော်လုပ်ဒါဘုရားသာအနေနဲ့တော့တေချာလုပ်တာပဲဒါခန္ဓာကိုယ်သဘောဝတရားပရမတ်ကိုသိအောင်သိကျလို့သိနေတဲ့ပုဂ္ဂိုလ်တော့မပင်နိုင်ပြီးလုပ်တာပဲဟုတ်တယ်အဲ့တော့ခန္ဓာသဘောတရားနဲ့ဒီလိုဒီခန္ဓာကိုယ်ပေါ်မှာအခုလားအပေတွေကပိတ်ပါတယ်ဆိုတဲ့ပရမတ်ကိုလက်ခံယူပြီးတဲ့ပုဂ္ဂိုလ်ကြီးဒီလက်ခံယုံကြည်တော့ပယ်တကပိတ်တယ်လို့အတူတရားကိုသာပြောတာ ਉਹ အမှားတော့လက်ခံယုံကြည်လိုက်ကြတဲ့ကခန္ဓာကိုယ်ပေါ်မှာအသိပြောင်းတော့စဉ်းစားတရားအားထုတ်ရဖို့အသိပြောင်းတော့ကိုယ်ရဲ့ခိုင်နေမြဲတယ်ဆိုတဲ့ခန္ဓာကိုယ်ဟာထောက်ပြန်ပြောင်းလဲမငြိမ်မသက်တဲ့သဘောတရားဖြစ်ဝဲလို့ပြောင်းတော့တယ်ဒီခန္ဓာပေါ်မှာခိုင်နေမြဲတယ်တည်တယ်ဆိုတဲ့ကိလေသာကလည်းပြောအားနေတော့မှန်ပါလေကတော့ညက်ဆိုပြတိုက်တွန်းနေမင်းအားနေတော့အားလဲဘောင်းတော့ဘူးလားလေပြင်းလေးလားလေပြင်းလေးလားဘယ်မှာပြတ်ပြီးပြောပြီးတိုင်းအားလဲပြီးတိုင်းအားလဲနောက်တော့ပြတ်သွားပါပြီဟုတ်ကျတော့ဘူးတေးရင်တော့တိုက်တခါတဲ့ကြက်ကြက်တိုက်ပါမြပိုးပြီးတော့ပြတ်ဟုတ်လားဟာဒါဟိုတဲကနေပြီးတော့ဝါပိစလုံးမှာပြောတာဘောဗျာဒီကျတော့ဟိုတဲမှာဒီခန္ဓာကိုယ်ကသမာဝတ္တရားတွေဒီလိုပဲဘောဟန်တော်တော်တဲ့ဒီဝဲလူလည်းသူဝါပြီးတော့နေတယ်လက်လိုက်ရိုက်လို့တဖြည်းဖြည်းနဲ့ကင်ပါများတော့လက်ရထင်းလို့ဒီဥစ္စာပြောလဲဒီနေ့လက်ရထင်းသွားတာဘလောက်စားသွားတာလက်ကမနေ့ကလက်ရထင်းတဲ့ဥစ္စာဘလောက်စားသွားလို့တိုင်းလို့တောင်းလို့မရဘူးတဲ့မရတိုင်းလို့လက်ကစားသွားလို့လက်ရထင်းတာတော့အမှန်ဟုတ်လားမိစီရဲ့ဆက်ကင်လို့ရေပုံးပုံးပြတယ်ဒီကင်ပုံးပုံးပြတယ်ဒီပိုးပြီးတော့ဒီလိုလက်ရထင်းသွားတာခန္ဓာကိုယ်သဘာဝကိုကြည့်တော့တက်ခဲလို့မသိရတော့မပြတ်ပါဘူးလေ။ဘဲကိုကြောင့်မြတ်စွာဘုရားလည်းဒီကလာတဲ့ကသူအကုန်ပြီ။ဟုတ်လား။မပြတ်သေးပါဘူး။ဒါမျိုးလို့ခါတော့ပိုးပြတ်ပြောင်းဆန်းဆန်းခဏခဏဘာဝတာပူလိတာ။ဆန်းဆန်းဆိုကြာကြာမျိုးခန္ဓာကိုယ်မှာကိုယ်ဟာလည်းကိုယ်လေးတဲ့ပုံစံတွေသိပါတယ်။ကြာတော့တော်တော်စိတ်ပြတ်လာတဲ့ခန္ဓာကိုယ်ပဲမကောင်းပါဘူး။မကောင်းတဲ့ယူရသိရမယ်ဆိုတိတိစိတ်ကလည်းပဲကောင်းတာဆိုထပ်ထပ်သိကြ။မကောင်းရဆိုသိမသိချင်ဟုတ်လားမခန္ဓာကိုယ်လည်းပြန်ကြည့်တော့အဲဒါရူပတ္တအာဒီလောရမကောင်းတာကြီးပဲစုရသဘောတရားကြီးဆိုဒါကြီးကဖျားပြီဟဲ့တကယ်တော့မကောင်းတာကိုသိခိုက်တယ်ရွေးစီရတာမဟုတ်ဘူးတကယ်လို့ငကူမကောင်းငကူမကောင်းမဲဆက်ခါစကပြီးပြီဆိုတော့ရေသိရတာဒီခန္ဓာကိုယ်မကြည့်တော့ဒါပေမဲ့မကြည့်ရင်တော့မကြည့်ချင်ဘူးဒါပေမဲ့အဲဒီဖောက်ပြန်တော့မကြည့်ရင်တော့ဒီခန္ဓာကိုယ်မကြည့်ရင်ခန္ဓာကိုယ်တကယ်ဖောက်ပြန်လဲတော့ဒီနဲ့အဲပါဠိရတဲ့ခန္ဓာကိုယ်ပေါင်းရမှုကိုမလို့ဒီလူစုခန္ဓာကိုမလို့ကျင်တာပဲ။ငါခန္ဓာကိုတော့ငါ့ကိုပဲဒါမျိုးငါဖောက်ရမှုတော့မကြိုက်ကြဘူး။ဒီလိုခွဲထုတ်လို့တော့မရ။အဲဒီတော့ဒီသဘောတရားတွေမလို့ကျင်ဘူးပြောခန္ဓာကိုပါပေါ့ဒီလိုမလို့ကျင်ခွာဘူး။ဒီလိုဖြစ်တော့အဲဒီကသင်္ကတပါရမတ်ကိုစွန့်လိုက်ကြဆိုလေအာတံပရအာသင်္ကတပါရမတ်။အဲပရိသဂန္ဓိတေခါဒီအာဥပက္ခန္တဒီအာသင်္ကတိနဲ့လောရတာ။ဝိပဿနာလို့အဲ့ဒါဆိုလို့အစာလေအဆုံးကြီးဖြောက်ရုံမှာပါတော့အစာခန္ဓာကိုယ်ကကြည့်တယ်မင်းပါလဲခန္ဓာကိုယ်ပြောတာဖောက်ပြန်နေတယ်ပြည့်ဖောက်ပြန်လဲမင်းဘယ်လိုဖောက်ကြလိုက်လဲမဟုတ်ဘူးတက္ကဘာဝကဖောက်ပြန်ဟုတ်ပါလားမှန်ပါတယ်ခန္ဓာသဘာဝကဖောက်ပြန်လားမှန်ပါတယ်ဘဘာဝဘယ်လိုဖောက်ပြန်အမေဝန်းနဲ့ကလိုက်နေစပြီးတော့ဒီအကောင်ကြီးစမျိုးကြီးချတယ်ဝင်ဖောက်ပြန်ဟုတ်ပါလားမှန်ပါတယ်ဘလို့အမေနဲ့ဖောက်ပြန်တာဟုတ်တော့သဘာဝတရားဒါဟုတ်ပြီမင်းသဘာဝတရားကြီးဖောက်ပြန်ပြီးတော့ဘာဖြစ်ကြလဲအဲကျုပ်နဲ့တူတူပါတဲ့ဥစ္စာသိတတ်တဲ့သဘောလဲသဘာဝတရားဘလို့အမိန်ကသိတာဘို့သူ့လက်ကိုကအဲဟိုတဲ့ဝိဇာဏဆိုတဲ့ဝိညာဟုတ်လားအဲဝိဇာဏဆိုတော့ဝိညာသူကသိတတ်တဲ့သဘောအာရမဏဝိဇာဏတိအထောအာယဝိသိတတ်တယ်သူကလည်းဘလို့အမိန်နေမှာဘူးသူ့သဘာဝကိုကသိတတ်တဲ့သဘောဒါနဲ့မင်းတို့လက်ကောင်တွဲပြီးတော့ဒီခန္ဓာကိုပြင့်တယ်မင်းတို့သဘောပြောစားကျုပ်ကဖောက်ပြန်တဲ့သဘောပြည့်သိတတ်တဲ့သဘောပြည့်သူတို့ကပြည့်တယ်ဒီကခိုင်မမှုမရှိလို့ဖောက်ပြန်ပစ္စည်းနဲ့သဘောတည်းဉာဏ်ရူပအကျင့်ဖောက်ပြန်မှုကြီးအနိစ္စပြင့်နေတယ်ဉာဏ်အနိစ္စအကျင့်ဖောက်ပြန်မှုသိမှုတွေနှစ်ခုလုံးပြင့်နေတယ်ဒါကဘာလို့ပြင့်ဟုတ်လားမှန်ပါတယ်သူကပြက်တဲ့သဘောပြက်တဲ့သဘောရှိတာဟာဒါကွာသွားပြီးတော့ပြက်တဲ့သဘောတွေကမှတ်တာလားခန္ဓာပင်ကိုယ်ကိုသိတာပင်ကိုယ်သိတာပါဗျာဘုရားကပင်ကိုယ်ရှိတာလို့သဘာဝကိုရှိတာအဲ့ဒီလိုကအဲ့တော့ပြက်နေတယ်ပြက်နေတယ်ကြာကြာပြတ်တော့ဗတ်တယ်ကြာကြာပြတ်တော့မကောင်းဘူးလေ။ဉာဏ်လိုက်စားစံဒုက္ခ။ခိုးပြတ်နေတဲ့သဘောကြီးပြင်းလဲ။ဘာလို့လဲ။ပြင်းနေလို့ကိုယ်ကျင်းရတာ။ဒါသစ္စာထိုက်တဲ့ဒုက္ခပြု။
ပြက်နေလို့ဆင်းရတာဒါပြက်တဲ့ဥစ္စာကိုကြာကြာပြီးတော့သူ့သဘာဝကိုကြာကြာပြီးတော့မသိတဲ့ဘယ်နှဖြစ်ပြက်နေလို့ဆင်းရတာလေဟုတ်လားဆင်းရတာကိုကဆင်းရလို့လုံးရတာလားပုံပေါ်သဘာဝဆင်းရတာဒါပေမဲ့ဒုက္ခလို့ရှုတာလည်းပဲခန္ဓာကိုယ်ပြင်လို့သဘာဝဟုတ်လားပြင်လို့သိတာအဲ့ဒီလိုဖြစ်နေတော့အနိစ္စဖြစ်တယ်ပြက်နေလို့ဒုက္ခဖြစ်တယ်ဆင်းရနေလို့အဲ့ဒီပြက်တာဆင်းရတာဒီခန္ဓာမှာရှုပြီးတော့ဒီခန္ဓာကြီးဟဲ့ဒီခန္ဓာကြီးရူပံဘိုက်ဆိုရင်အနတ္တမင်းဒီအလိုတိုင်းကိုခန္ဓာဆိုတော့ကိုယ့်ကိုအလိုတိုင်းဖြစ်သလားဆိုတော့ကိုယ့်လိုတိုင်းဖြစ်တယ်ဆိုရင်လည်းပဲဒါပေါ့ပြန်လို့ကိုဒီပြက်နေဆိုကိုကအပြက်ကိုရှုနိုင်မှာမဟုတ်ဟုတ်လားမှန်ပါပါဘုရားကိုယ့်လိုတိုင်းမဟုတ်တဲ့သဘာဝတရားကိုရှုရဆိုတဲ့အရာအနတ္တအနိစ္စဒုက္ခအနတ္တဆိုတော့သဘာဝတရားတို့ရဲ့ပါဝင်ရလက်ခဏဟုတ်ပါမှန်ပါပါဘုရားအဲဥပဒနာရှုတာပေါ့ပြန်တဲ့သဘောရုပ်ပါမဆိုတဲ့သဘာဝတရားရဲ့အနိစ္စဒုက္ခအနတ္တဆိုတဲ့ပါဝင်ရလက်ခဏကိုရှုလာမင်းကြီးသွားရှုတာဥစ္စာသူ့အရှိတရားကိုသိပါလို့ဆိုတဲ့ကိုကအနိစ္စရဲ့လို့ဖောက်ပြန်မှုရဲ့လို့ဒုက္ခရဲ့လို့ဖောက်ပြန်မှုရဲ့လို့အနတ္တရဲ့လို့ဖောက်ပြန်မှုရဲ့လို့အဲ့ဒါလုံးဖို့လိုလားခန္ဓာသဘောတရားကိုသိနေဖို့ပဲလို့လားဝိပဿနာရှုဖို့ဒီအဲ့ဒါကိုဖြောင်းမှမှန်ကန်မြေကြီးကိုသိနေပါသူ့ဘာဝကိုသိနေမြတ်စွာဘုရားသာသနာဟာအကျက်တာလားအတိတာလားအတိအဓိကတော့ဟာဒီလိုထိုင်နေတော့ပေါ်တလိုက်ဘယ်လိုရှိနေလဲဆိုပြီးတော့ထိုင်တိုင်းအမိဖြစ်သလားမဖြစ်ဘူးမဖြစ်ပါဘူးမဖြစ်ဘူးကိုစိတ်နဲ့လူပဲရကုတ်စိတ်နဲ့ဆိုကိုတိုင်းပြီးတော့ကိုသူကအဲ့ဒါညင်ပါတယ်ဆိုရင်ကိုကိုဖြစ်ညင်ပါတယ်ဆိုရင်ကိုကအဲ့လောက်တဏှာကြီးဘယ်လောက်ပါကိုကတဏှာကြီးလောက်မညင်ဘူးသူ့တဏှာကြီးလောက်ညင်တယ်ဟုတ်ပါလားမှန်ပါတယ်တဏှာကြီးဘယ်လောက်တော့မညင်ပါဘူးဆိုတော့ခန္ဓာကိုယ်ကသူ့ခန္ဓာကိုယ်ကဒါကိုလည်းပြန်ကြည့်တော့ယရူပအလိစ္ဆာဒုက္ခဝိမိနာမဓမ္မန္တိအယရူပတာအရင်ကအကျင့်ဖောက်ပြန်မှုကြီးရဲ့ပြည့်နေအလိမ့်တာဒုက္ခရနေပြီဆိုတပြည့်စက်ပြည့်ဝိပရိနာမဓမ္မကြောင်းလဲဖောက်ပြန်ပြည့်စည်းနေတဲ့သဘောတူရှိအရင်အဲ့လိုဖောက်ပြန်နေပြည့်တယ်ဖောက်ပြန်ကြောင်းလဲပြည့်စည်းပြီးတော့နေတဲ့သဘောတရားကြီးရူပတာအာဒီနောဖောက်ပြန်မှုကပေကိုအပြည့်ဟုတ်လားမှန်ပါဗျာငါကူအပြည့်တဲ့ဒါခန္ဓာကိုခန္ဓာကိုမှာသက်သာဖာယာပွဲအမှန်ရှိလားအပြစ်ကအမှန်ရှိခန္ဓာရှိလဲအပြစ်ကဒါကွာကြာကြာထိုင်နေပြီတော့သူ့လက်ကိုအပြစ်လားလက်ကိုအပြစ်ပါလက်ကိုတော့ကန္နာလက်ကိုကသဘာဝတရားတွေသူ့ကိုဓာရှိတယ်လို့သိဖို့ယောဂီအမှန်အရေးကြီးတယ်ဘာလို့လဲသဘာဝရှိကိုရှိရတယ်ယောဂီကဟုတ်လားသဘာဝရဲ့အမှန်တရားရှိရမယ်အမှန်တရားဒီဘာလို့လားအဓိကသိဖို့မလိုဘူးလားတော်ပါလားဗျာသူကဖန်ပြီးပြောတာပါဘယ်သူကရှိပါလဲအဲ့ဒီရှိအောင်ရှိသူကရှိပြီးထောက်ပြန်လို့ပြည့်စည်နေတယ်ဓမ္မရလားမှန်လဲအဲ့ဒါရူပတာအာရီနောသူကရှိတယ်ပြည့်အာတာဒါမဖန်ပြီးဘူးကမှန်ပါရှိနေတာဖြစ်တာမှန်ပါအာရီနောဆိုခန္ဓာလက်ကိုဖန်ပြီးကြမလို့သူ့လက်ကိုသူ့လက်ကိုဆိုသိသွားရုံပဲဒါကိုမင်းတို့ဒီခန္ဓာကိုယ်မှာအာတာဒါအာရီနောလက်ကရတော့သုံးချက်မှာအာတာဒါသိနေတာဖြစ်တယ်မရှိဘူးဟုတ်လားခါလိတဲ့ဥစ္စာမထူးနဲ့အာရိနောကသူ့လက်ကရဏဖြစ်အာရိနောကသူ့ရတယ်လက်ကရဏဘုရားဖြစ်တာဟုတ်ပြောဒါနဲ့ခန္ဓာကိုယ်ကဝိပဿနာအလုပ်ရဲ့ထွန်းမြောက်ရအောင်သူ့မဲ့ကိစ္စကခန္ဓာကိုယ်ပင်ရင်းဖြစ်တဲ့သဘာဝတရားအာရိနောကိုသိလို့သာလို့တယ်အာရိနောကိုသိရင်သိရင်သိရင်လည်းသူ့ရဲ့အင်္ဂါလိုအပ်တဲ့အင်္ဂါဖြစ်တဲ့လက်ကရဏအဲ့ဒါသိတဲ့နေရာမှာဖြစ်ဖြစ်တော့သိတော့ခွန်မြောက်ပါခန္ဓာတော်လားအာရိနောကိုသိမှသိတဲ့စိတ်ကထွက်တာမှန်ပါတယ်ဒါပေမဲ့အာရိနောကိုသိနေရတဲ့တစ်ချက်ပြီးနိဗ္ဗာန်တစ်ချက်ဖြစ်ပြီးသွားတယ်မှန်ပါတယ်ဒါနဲ့နိဗ္ဗာန်ကတော့ထွက်မြောက်တာဒီခန္ဓာဒုက္ခထွက်မြောက်တာခန္ဓာဒုက္ခကိုအာရိနောကိုအမှန်တည်းသိနေပြီးထွက်မြောက်နေတာလို့ပေါ့ပါမှန်ပါတယ်တဏှာဖြစ်တာတရားအနတ္တသာတာတဲ့အဲ့ဒါအနတ္တဆိုတဲ့ဥစ္စာအနတ္တလက္ခဏာဝိနဗုဒ္ဓဘောဓနတ်ပြန်အနတ္တလက္ခဏာမပါဘဲနဲ့ဖျက်ပွင့်တယ်ဆိုတာဒီလိုပဲမြတ်စွာဘုရားသာသာပြီးတကယ်တော့အနတ္တပါမှန်ပါတယ်အဲ့ဒီအိစ္ဆဒုက္ခအနတ္တဆိုတဲ့ဥစ္စာဒီပါအနတ္တသာသနာဆိုတော့အိစ္ဆာလည်းပြင်းပြဒုက္ခလည်းပြင်းအနတ္တအဆုံးမရဘူး
သာသနာ့ဒီအဆုံးမရတဲ့သာမှန်ပါရဲ့တနည်းတော့အဆုံးမရတဲ့သဘောတရားကိုအဆုံးရတဲ့ခြင်းလက်သတ္တဝါတွေအတွက်အဆုံးမရတဲ့အနတ္တလက္ခဏာကိုမြတ်စွာဘုရားပြသွားတဲ့သာပါနော်မှန်ပါရဲ့ဘယ်အဲ့ဒါပြဖို့အတွက်အနတ္တကိုတရားအထုတ်တဲ့ယောဂီပုဂ္ဂိုလ်အနတ္တသဘောပေါက်ဖို့ဘာလို့လဲဆိုနိယရကဘာမိမိတို့ဟာဒုက္ခပင်ကြအတ္တဟုတ်လားမှန်ပါရဲ့ဘာလို့ငါဥသာငါအနစ်သာရပဲလို့ငါမလွတ်ဖို့ကိုယ်တော့အတ္တဒိဋ္ဌိသက်္ကာဒိဋ္ဌိဒါဒုက္ခပင်အဲတော့အတ္တဒိဋ္ဌိသက်္ကာဒိဋ္ဌိမပြုတ်လဲမပြုတ်ရင်လည်းပဲသူတို့ပုရုဒ္ဓံနေရာနေမလွတ်ဘူးပုရုဒ္ဓံနေရာထွက်တာအတ္တဒိဋ္ဌိသက်္ကာဒိဋ္ဌိကျုပ်ကထွက်တာဟုတ်လားမှန်ပါရဲ့တနည်းတော့သူတို့လောတာပါလို့ကအတ္တဒိဋ္ဌိသက်္ကာဒိဋ္ဌိနှလုံးမသွင်းတဲ့အချိန်မှာအပေတကလွတ်တာအပေတကပိတ်တာဟုတ်လားမှန်ပါရဲ့အဲဒါလည်းဒီသူတို့နှလုံးမသွင်းတဲ့အချိန်ဆိုဘယ်လိုအချိန်မျိုးလဲအတ္တဒိဋ္ဌိမဖြစ်တဲ့အချိန်အတ္တကငါအနှစ်သာရငါအနှစ်သာရငါရဲ့အခိုင်အဝါဆိုတဲ့ဝိညာဉ်ဇပုရိသံခင်းတဲ့အတိုင်းဟုတ်လားအဲဒီလိုဆိုပြီးတော့မြတ်စွာဘုရားခန္ဓာကိုယ်သဘာဝဟုလားနာမည်သာရူပေသာဣဒတိသစ္စာလို့ဒီသဘောတရားခန္ဓာကိုယ်ပါဒါသာလေရှိတယ်ဆိုတော့ဒါလက်ကျင်မှာခန္ဓာကိုယ်ရဲ့သဘောဝတရားတည်နေတဲ့ဥသာဒီဟောဒီသဘောဝတရားဖောက်ပြောင်းပြီးပြည့်နေတယ်လို့သူ့အရှိကိုသိပါဓမ္မတဲ့ပြည့်လို့ရပြောင်းပြီးဆဲရအောင်သူ့ဆဲရတဲ့အတိုင်းသိပါအဲ့ဒီသဘောတရားတွေမင်းကြီးအစိုးတရားဘာအောင်မလုပ်နိုင်တော့မလုပ်နိုင်ဘူးလို့သိပါခန္ဓာကိုယ်လက္ခဏာကိုသိနေမြတ်စွာဘုရားပါလားဖြစ်ကုန်ရဲ့မှန်ပါတယ်ကိုယ်ကဆရာလူတော်ဖန်ပြီးဘူးကြောင့်ဟုတ်ပါလားမှန်ပါရဲ့အဲတော့အနတ္တဆိုတာလက္ခဏာ၃ခုအနိစ္စတို့ကအနတ္တလက္ခဏာ၃ခုထဲမှာအနဲ့နည်းဆုံးသူ့ကိုအနတ္တလက္ခဏာဒုတ်ပြီးပန်းလာအဲသူ့ကိုသူ့ကိုမကြံနဲ့တဲ့တန်တန်ပြီးခဲ့တယ်ဟုတ်လားဘယ်ဉာဏ်ပန်းလာပြီးခဲ့ဉာဏ်ပဲဒီဥစ္စာဖြစ်တဲ့အတွက်အနတ္တကိုခန္ဓာဝရအဆုံးမရတဲ့သဘောကိုသိပါပြည့်နေတယ်လို့အဲဒါအနတ္တလက္ခဏာကိုသိပြပြည့်စုပါလေဟုတ်လားမှန်ပါရဲ့ဒေါဝလူဟိုပါလေအပြည့်ကိုရှိတယ်အနတ္တကိုထင်အပြည့်ကခန္ဓာဝတ်ပြည့်တဲ့သဘောကထင်ရှားရှိခြင်းဒုက္ခပတ်တွေသဘောလားဟုတ်လားမှန်ပါရဲ့အဲဒီသဘောဝါးလမ်းကိုကြည့်လိုက်ရင်ဘယ်ဖောက်ပြန်လဲဆိုတော့စိုက်ပြီးကြည့်သူတို့ဣတိရူပံဤကဖောက်ပြန်နေတယ်ဖောက်ပြန်လို့ကကြည့်ကြောရောတစီရေတစုံလို့အဲ့ဒါသုသာရေဖောက်ပြန်တယ်ဖောက်ပြန်တယ်ဖောက်ပြန်တယ်ဖောက်ပြန်လို့ကဒီချိန်တော့မှသူ့သဘောဝတော့ဓရိစီဖြစ်တော့သူတို့ကတစ်ချက်ပြီလို့တော့မနေကြတာဟုတ်ဟာဓပိပြီးတော့သဘောဝကိုသူ့လက္ခဏာကိုခဏိကကိုပေါ်မကြည့်နဲ့ကိုအရာမဟုတ်ဘူးကိုလည်းမြင်လည်းမြင်မှာဟုတ်လားဟောဒီဟာသဘောတရားကြီးပြည့်လိုက်တယ်မရှိတော့မရှိနိုင်လို့မရှိတာလဲသွားတာအဲ့ဒါပြတ်သွားလားပြတ်နောက်တော့တော်တော်လေးကြည့်ပြီးတော့နည်းနည်းပြီးလာပြတ်တယ်ဆိုတော့ပြတ်တယ်သိသွားတယ်ဒါပေမဲ့ပြတ်တယ်ပြတ်တယ်ပြတ်တယ်ဘဝတစ်ခါရဲ့ဓမ္မကြီးဝုန်းဝုန်းနဲ့ပြတ်ပါကျတော့တစ်ချက်ပြတ်တယ်လို့ပြီးတော့လည်းမြတ်စွာဘုရားပြတ်တာသိမှုသာလို့တော့မှန်ပါဗျာဟာလဲတာပြတာမလို့မှန်ပါပါသိဖို့လို့ဘာသိမလဲသူပြတ်တာတော့ဒီမှာအတိုင်းတာပြတာမိရင်တော့ခမဲလုံးကလုံးခမဲကြီးတစ်စီးသမီးကြီးတတိသာဟာကလာနေလေကြီး66ကရီရှိတယ်။ဟုတ်လား။ဘောခေါလာကလေးမှာဒီနေ့ဘောလည်းသူပြတ်သွားတယ်။အာမလေးသမီးလေးဘောနဲတာဟုတ်လား။ဟုတ်လား။အဲ့လိုတိုင်းမှာဆိုရင်အဲ့ဒီကလာပေါင်းအများကြီးပြတော်တာ။ဘောလည်းကိုသိရတာတစ်ချက်ပေါ့။မင်းနဲ့ညမှာဟိုတွေကပြတယ်အရှင်သာသိန်းပြောပါတယ်။အာမလေးတို့ညတော့ဘုန်းလာကြတယ်မိုးလေတို့တရုပ်ကတော့ကဲတဲ့အခါကောင်းရဲ့မော့ကြီးကအားကျေလို့ဖွင့်တော့ဟုတ်လားတွေ့ပါတယ်အဲ့တော့ခရားလည်းတွေ့ရတယ်သူတို့မောကြီးလည်းတွေ့ရတယ်အဲလို့လည်းသူတို့မောကြီးတော့အားကျေလေးအများကြီးလို့ပြောသိကြပဲရှိတယ်ခရားမောကြီးလို့မြင်တဲ့ဥစ္စာကတော့လုံးမြင်တဲ့သူကသူဟုတ်လားကွာရတာကွာတယ်ခန္ဓာကိုယ်သစ္စာရတရားတစ်ခုရောလည်းပြတ်သွားတယ်သူတို့ကတစ်ချက်ပြီးဘုရားကလပေါင်းဘလို့ပြတော့တူတယ်ဟုတ်လားလမ်းလည်းမကွာလမ်းလည်းမဲတဲ့ခုပုံလာတဲ့ဘဲမှုလို့ရှိတယ်ဒီလမ်းပေါ်ဖျားလဲပေါ်တာပဲဒုလဲပေါ်တာပဲကွာ။ဖတ်သေးဘူးကြီးလည်းမြင်တော့တာပဲဖျားလဲမြင်တာပဲ။တို့ကသဲဘူးကြီးမြင်တော့ကွာတဲ့။ဖျားမြင်တာကလုံးကြီးဘလောက်ပါစတော့။သိ။အဲ့ဒါကွာပါတယ်။ဒါပြတော့သိခါရကိုမြင်နေကြ။တို့တော့လေအရေးပြတ်နဲ့မြင်ဖို့ကိုယ်ရမဟုတ်ဖျားရ။တော့မသိစားနဲ့။ဟုတ်လို့လား။ကိုယ်နဲ့မတန်တာဘူးဘလုံးနဲ့။အဲ့တော့ကိုက
ိုတန်တော့ဆိုတော့အများကြီးတခါတည်းကောင်းမဲ့ပါကျဲပြီးအများကြီးကွာအဲ့ဒါမြင်မှုလို့လမ်းလုံးတော့ပုံထားတဲ့ပဲတွေအများကြီးကွာအဲ့ဒါသိလို့ဟုတ်လားသုံးခါရဖောက်ရလို့ဆိုတော့အများကြီးပြတ်သွားတော့အများကြီးကွာအဲ့ဒါသိလို့အဲ့ဒါသိရင်ကိုယ်တော့ကလုံလောက်ဟုတ်လားမှန်ပါဘူးဒီလိုအရေးပြတ်ပြီးလို့မဟုတ်ဘူးအဲ့တော့ခန္ဓာကိုယ်သဘောတရားဟောဒီသဘောပြည့်တဲ့ဒီလောက်တော့ခန္ဓာမှာဖောက်ပြန်လိုက်ပြက်လိုက်ပြက်လိုက်ပြက်လိုက်နေရိုးလိုပြက်နေပြီဘလို့ငါကအဲဧတံမမှာငါဥစ္စာပဲဧသောဟမလို့ငါပဲဧသောတိအတ္တငါနဲ့တရာအတ္တဘုပြောရင်ကပြောတယ်တစ်ချက်တော့အဆုံးမရဘူးဟောအမေင်းပြီးတယ်မင်းမပြက်နဲ့ကွာပြက်လို့ငါဒီမှာအိုးလာပြီးပြက်လာပြီးနာတော့မယ်သိတော့မယ်ဖြစ်တယ်မင်းမပြက်ပါနဲ့တောင်းတော့လို့မရဘူးပြက်တယ်ဒီမှာပြည့်စတယ်အနတ္တဆိုတာအာဘောအဝတ်တော့ဝတ်နဲ့ဒီနာနတ်တာမင်းရဲ့လူတိုင်းမဖြစ်ဘူးလေအဲ့ဒါဝနတ်တာအဲ့ဒီသဘောမဖြစ်အောင်မဖြစ်ဘူးသိရတည်းရရက်ဖွဲ့ပြပါတော်ဝင်ဆက်ပါပါဘုရားဆမလီကျုပ်ခန္ဓာဦးမှာအဲ့ဒီသဘောတရားကြီးဖြစ်နေဥစားကြီးသူတို့ဖြစ်ရတဲ့နဲ့မသိလိုက်တာပါရတာတစ်ချောင်းလုံးလာတယ်အခုမှသိနေလို့ကြံလာရှိဟုတ်ကဲ့ဆက်ပါပါဘုရားရက်ဖွဲ့ပြအဲ့ဒါကိုသိရင်အဲ့ဒါကိုသိတဲ့သဘောကငါဖရဲရဲ့သာသနာလုပ်ကိုသိတာပဲရက်ဖွဲ့ပြဒီလောက်သိကြတဲ့မင်းရဲ့အနတ္တကိုသိလို့တည်းဆိုရဒေသနာပေါင်းများတော့ပေါ့အဲ့ဒီအနတ္တကိုသိတော့အနတ္တလက္ခဏာဝိနာအနတ္တလက္ခဏာမပါရင်တော့ဘုဒ္ဓဘာသာလက်ပညာတိခရပွင့်နဲ့ဘုရားသာသနာရဲ့လို့မင်းတို့ထင်ရှားမသိပါဘူးဟုတ်လားမှန်ပါတယ်ကျတော့ယုံလာတော့ပရမတ္ထတရားပြလောကမှာသိစားရှိတယ်ဘုရားမပွင့်တဲ့ခါဝင်ရှိတယ်တခြားပြောတာပေါ့ဘုရားပွင့်မှာတရားရှိတဲ့တရားဟုတ်လားဒီပရမတ္ထတရားကိုသိတဲ့တရားမဟုတ်ဘူးဘုရားမပွင့်လို့ရှိတယ်သိတာမသိပါဘူး။သိတာနဲ့မပြီးဘူးလို့သိသွားပြီတကိစ္စ။ဩအဲ့ဒါကျတော့မျက်စိပြတ်လို့မရဘူး။အဲတောက်လို့ဒီမျက်စိပြတ်သာသနာတော်ကဒီကြားကြီးရှိတယ်လို့ပြောတယ်။လာလေ့ကျင့်အားထုတ်တယ်။ဘာမထုတ်တဲ့ပုံကိုသိရလားကဲ။မသိပါဘူး။ဟမ်အသိသာသနာအသိချင်းမှသာသနာရှိတယ်။အဲ့တော့အဲ့ဒီအသိသာသနာဖြစ်အောင်သိတယ်သိပြီးဒီခန္ဓာကိုယ်အမှန်တော့အမှန်တည်းသိတယ်သိမိမိလုံးဝပြောကလည်းဖန်တီးလို့ရတယ်သဘောတရားမဟုတ်တဲ့အသိသာလေမြတ်စွာဘုရားကြီးသာသနာမှာပေကိုသိကိုဟောကိုသိရတဲ့အတ္တကြီးအလုံးလာထောဆိုတဲ့အသိအတ္တကြီးနာမဒုက္ခဘောဆိုတဲ့ကိုကိုကိုအမှန်တိုင်းသိရတဲ့အသိတံဖို့ရှိပါလားဆိုတဲ့သိအောင်ကြိုးစားအားထုတ်